လိုရောမယ်ရက်ကွက်တည်းရက်ကွက်တိုင်းကနေလာကြတာပေါ့ယုံကအကောင်လုံးပေါင်းမှ2ယုံ3ယုံပဲရှိတော့ဒါလည်းဒီနေ့ကို့အိမ်ကို့ယုံကဇက်ကားအကောင်းနေဆိုရင်ယုံကပြည့်သွားအဲ့လိုမျိုးလေလေအော်ဘယ်လိုပြောလဲငငယ်တော့အဲ့လိုပျော်ကြရကြီးပေါ့ဟိုနောက်ပိုင်းကျတော့ဒီဟိုနေ့နေ့လည်းပေါ်လာတယ်ဒီဗီဒီယိုတွေလည်းပေါ်လာတဲ့ခါကျတော့အဲ့လိုဗီဒီယိုယုံတွေကခင့်မရှိတော့ဘူးနောက်ပိုင်းကတော့အခွေငားတာတောင်မှစိတ်ပြီးတော့ခင့်မရှိတော့ဘူးပြတ်သွားတာပေါ့နော်ခစ်ကအဲ့လိုမျိုးအာ TV line တွေကြည့်ကြတယ်နောက်ဘူးလာတဲ့ဇက်လန်းတွဲတွေကြည့်ကြတဲ့ခါကျတော့ဒီဗီဒီယိုခစ်တွေကပြောက်သွားတာအမှန်တိုင်းပြောရရင်တော့ကိုဖွာတဲ့ကောင်လေးဆိုအလကားပြအဲဟိုအဲ့ရတာကွာတော့ယောက်ျားလေးပေါ့နော်ယောက်ျားလေးပုံလေးနဲ့တော့အဲ့လိုတော့မဟုတ်အဲဟိုကနေလေးကိုသဘောကျတဲ့လူဆိုလို့ရှိကြည့်ပါကြည့်ပါအဲလူဆိုတော့ချစ်တဲ့လူရှိတယ်လို့မုန်းတဲ့လူလည်းရှိတာပဲလीနော်အဲ့တော့ချစ်တဲ့လူရောမုန်းတဲ့လူရောအကုန်လုံးကိုအေးချမ်းကြပါသည်ပေါ့နော်အာဘလိုပဲဖြစ်ဖြစ်မေတ္တာထားနိုင်အောင်လို့စူးစမ်းနေတာဖြစ်တဲ့အတွက်အကောင်လုံးကိုမှအေးချမ်းစေခြင်းနဲ့ချစ်တဲ့လူရောမုန်းတဲ့လူရောကိုယ့်ကိုကြည်လို့မရတဲ့လူရောကြည်လို့ရတဲ့လူရောအကောင်လုံးအေးချမ်းကြပါစေအခုဒီ2020နှစ်ကုန်ပြီးသွားလို့ရှိရင်လည်းအခုလာမယ့်2021ကနေစပြီးတော့နော်စီးပွားတွေတိုးတက်ပြီးတော့မှဒီအေးချမ်းနဲ့ငြိမ်းချမ်းနဲ့နော်ဒီမြန်မာနိုင်ငံတစ်ကြီးမှပျော်ပျော်ရွှင်ရွှင်နဲ့စမ်းစမ်းမမနဲ့နေသွားကြပါတယ်ကိုယ့်ချစ်တဲ့ငွေချင်းတွေကိုယ့်မိသားစုတွေဒီကိုမောင်နှမတွေပေါ့နော်အခုတရင်ကျုပ်ကလည်းငါ stay home နဲ့ဆိုဖြစ်မှာမဟုတ်တော့ဘူးဆိုတော့အဲ့တော့ဒီ Gucci တို့ဒီလူမျိုးတွေကတိုင်းတိုင်းဝိုင်းဝိုင်းလေးနဲ့နေကြတဲ့လူမျိုးတွေဖြစ်တဲ့အတွက်ဒီ COVID ရောဂါကြီးလည်းကင်းစင်ပြီးတော့เนาะအကောင်လုံးပျော်ပျော်ရွှင်ရွှင်စွတ်စွတ်စီစီနဲ့ဘယ်တော့တော့တပူပူတရွဲရွဲပေါ့နော်ဖတ်ရက်ပြီးနေကြတဲ့လူမျိုးတွေအဲ့ဒီဘဝလေးတွေကိုအမြဲဆုံးပြန်ရောက်ပါစေအားလုံးစိတ်ချမ်းသာညီကိုကြီးစမ်းချင်းနဲ့ပြည့်စုံကြပါစေလို့ပြောချင်ပါတယ်